တော့အားလုံးပဲမိင်္ဂလာပါဘိုးမချင်းကနေကြည့်ကြပါရစေဆိုတော့လီဗာပူးနဲ့လူတန်တောင်းတို့ရဲ့ဒီညကစားမယ့်ပွဲစဉ်အကြောင်းကိုကျွန်တော်နည်းနည်းလေးပြောကြည့်အောင်ပါနော်ဆိုတော့လီဗာပူးတင်းကဒါပလာပရီးမီးယားလိပွဲစဉ်26ပေါ့ဗျာသူတပြင်းလီဗာပူးကဒီကျွန်တော်25ရက်နေ့မှာ Chelsea နဲ့ EFN Cup ဘောလုံးပွဲရှိတယ်ဆိုတော့ဒီလိုဒီနေ့ကစားရတာပေါ့ Chelsea နဲ့ Spurs ရဲ့ဒီတစ်ပတ်ပွဲစဉ်26ကလည်း postpone လုပ်ထားတယ်ဗျာpostpone လုပ်ထားတယ်ဆိုတဲ့အခါကျတော့ဒါလည်း Chelsea ရဲ့ EFN Final အကြောင်းပေါ့နော်ဆိုတော့ဒီတစ်ပတ်26မှာတော့သူတို့အသင်းကြီးကျွန်တော်ပါမှာမဟုတ်တော့ဘူးပေါ့ဆိုတော့လီဗာပူးနဲ့လူတန်ရဲ့ပွဲစဉ်ကြောင်းကျွန်တော်နည်းနည်းပြောကြည့်ရအောင်ဒီနေရာမှာကောင်းစင်မှာရေးထားတဲ့အတိုင်းပဲလီဗာပူးတင်းတွက်ကဒါ must win game မှာအားကြောင့်အဲ့လိုပြောရလေအဓိကတော့ဗျာယာတီကုန်ငန်းနီလာလေဟိုတခြားပြိုင်ပွဲဒီမှာအစ်စ်နောက်တစ်စင်းမြင့်လေနော်ဒါ must win game လေးဖြစ်လာလေပို့ပြီးတော့ဒါပေမဲ့လီဗာပူးတင်းရဲ့ဘက်ကဒီနေရာမှာ manage လုပ်ဖို့လိုလာပြီးတော့ကျွန်တော်ယူဆတယ်ပေါ့နော် player တွေကိုအသုံးချမှုနဲ့ပတ်သက်ပြီးတော့ဘာကြောင့်လဲဆိုတော့မှတ်မိကြလားမသိဘူးလီဗာပူးတင်းက Champions League Final ဒီနောက်တစ်ချိန်လီဗာပူးမန်ချက်စတာလေရီယန်နဲ့ဆက်တွေ့တယ်သူတို့ရှုံးတယ်ပေါ့အဲ့ဒီຢာဒီမှာဖလားလေးလုံးလမ်းကြောင်းမှာရှိခဲ့တာအဲ့ဒီတော့ငါကစားသမားတွေ injury တွေကြောင့်သူတို့တွေလွဲချော်ခဲ့ရတာဖလားတော်မများဘူးဆိုတော့ဒီမှာလဲရောဂယာကင်ကလော့ရဲ့နောက်ဆုံးຢာဒီပဲเนาะနောက်ဆုံးຢာဒီပဲလီဗာပူးတင်းရဲ့ manager ဖြစ်ပေါ့ EFN Cup က final မှာရောက်နေပြီ final မှာရောက်နေတာဖြစ်တဲ့အတွက်လီဗာပူးတင်းကအမှန်ကန်အဲ့ဒီဘောကတုံးတိုက်တဲ့ကြားကြိုက်ကဲခေါင်းကြိုက်ကဲချတော့မှာဟုတ်တယ်မလားဟမ်စော်ရတော့မှာဗျာเนาะပြီးပြီးမှမင်တာစုဝါလီတော်တော့လောလောဆယ်မှာချရမှာအဲ့ဘောကနိုင်အောင် Chelsea နဲ့အပြိုင်ယူရိုပါလိကလည်းသူတို့ကပဲဘူဆွဲဖို့အတွက်ကျွန်တော်တို့ဒီနေ့ဒီရေပန်းစားသုံးဖြစ်နေတာပရီးမီးယားလိမှာလည်းအဆင့်ကတက်ပါဗျအောက်ကအသင်းတွေကလည်းအမှတ်ကတမတ်နှစ်မတ်သုံးမတ်ဒါပဲကွာကြတာမကွာတော့ဘူးဆရာသမားတွေဝုန်းစုတတိယနေရာရောက်သွားနေတဲ့အနေအထားမျိုးအမှားများလုပ်ခဲ့ရင် FA ဖလားကလည်းနောက်တစ်ဆင့်ဗျအသင်းကဘယ်တော့မှခက်ခဲတာမဟုတ်ဘူးဒါပေမဲ့လို့အလီဇန်ဒန်ရနေတယ်အလီစ်အာနိုဒန်ရနေတယ်ဆိုဘိုဒရန်ဒန်ရနေတယ်ကာတီဂျုန်းစ်ဒန်ရနေတယ်ပြီးလို့ရှိရင်ဂျူတာဒန်ရနေတယ်နူးနက်စ်ထိခိုက်မှုတွေရှိနေတယ်ဒါတော့မှဆာလာပြန်လာလို့ဆိုတော့အခါတလီမှာကျွန်တော်တို့Greenberg တို့ဘာလို့ကလည်းအမြဲတမ်း fit ဖြစ်နေတာမျိုးမဟုတ်ဘူးမဟုတ်ဘူးဆိုတော့ Liverpool တင်းတွေအဲ့ဒါကတအားအန်ဒီရဲ့များတယ်ပေါ့ဒီယာဒီမှာသူတို့ရဲ့အောင်မြင်မှုတွေအကုန်လုံးကိုယူသွားနိုင်စွမ်းရှိတာတော့မှန်နေဗျာဒါပေမဲ့တချို့ပြိုင်ပွဲလေးတွေကလက်လွတ်အောင်ပြိုင်ပွဲတွေရှိတယ်အဲ့ဒီနေရာမျိုးမှာအခုလက်ရှိကစားမယ့် Premier League တော့မပါဘူးဗျာ Premier League ကလုံးဝကျွန်တော်တို့နေတဲ့ဒီအမြင့်ဆုံးအနိုင်ယူရမယ့်အရာမျိုးမဖြစ်မနေအနိုင်ယူရမယ့်ပွဲမျိုးဆိုတော့ဒီပွဲမှာလူစင်းတွေကလည်းဒဏ်ရာတွေကရနေပြီဒါဒါပြီးလည်းသူက Final ရှိရဲဆိုတော့ဒီနှစ်ပွဲကတော့ဘောနော်အမှန်ကန်ဆိုသလိုနိုင်အောင်ချရမယ်ပွဲစဉ်မျိုးအဲ့ဒီတော့မှ FA ဘလားတို့ဘာတို့ကိုရှော့ပလိုက်တင်တယ်လို့ကျွန်တော်ထင်တယ်။လီဗာပူးတင်းကဒဏ်ရာတွေပြအခုမဖြစ်ဘူးဗာလဲမထင်မှတ်ပဲနဲ့ဆူဆူလာပြီ။အဲ့ဒါတွေကကျန်တဲ့ပွဲစဉ်တွေပါကျန်တဲ့ပြိုင်ပွဲတွေပါထိခိုက်သွားရင်တိုင်ပတ်မှာဆိုတော့အခုလက်ရှိဒီပွဲမှာကတော့တို့တွေရှိတဲ့လူတွေရအောင်နိုင်အောင်ချရတော့မယ်ပေါ့နော်။ဒီနေရာမှာဟိုဘယ်လိုပြောဆိုတော့ final အတွက်လူတွေပါလေချမ်းလာမှာလားပေါ့ဒါကလည်းရှိသေးတာ။လူတန်ကလည်းလူတန်ကတခုတော့ရှိတယ်ဗျာအတင်းကြီးတွေဆိုလို့ကျွန်တော်သူကအိမ်ခွင်းမှာဒုက္ခပေးလေးရှိတယ်ဝေးဝင်းတော့မလွယ်ဘူးပေါ့နော်လီဗာပူးလူအသင်းမျိုးကိုသွားကစားဖို့ကလေဆိုလီဗာပူးအသင်းနေအိမ်ခွင်းမှာတော့မဖြစ်မနေနိုင်ရမှာဒီပွဲနိုင်မှ F0 ဒီ EFN Final အတွက်လည်း ready ဖြစ်မှာပဲဆိုတော့ဒဏ်ရာပြဿနာကြောင့်လည်းတချို့ကစားမားတွေလွဲချော်ကြအောင်မင်းဆိုတဲ့အခါကျတော့ဒီပွဲကတော့ပေါ့နော်သူတို့ဒီနိုင်ကိုနိုင်မှရမယ်ဒါပြီးရင်သူတို့က Final ကစားမားရမှာဒီပွဲမှာတည်ကြသွားတာတို့ဘာလို့ဖြစ်သွားပြီးတော့နော်ကျွန်တော်တို့ Chelsea နဲ့ EFN မှာတိုင်ပတ်သွားနိုင်နေဗျာပြောမရဘူး Chelsea ကမြင်အသင်းကြီးတွေဆိုလို့ရင် brother တို့တွေ့တဲ့တိုင်ဘလို့ကစားလေဆိုတာလေဟုတ်တယ်မလားဒါကြောင့် Liverpool ကခက်ခဲနိုင်တာမှန်ပြီမဲ့လို့လူတန်ကိုနိုင်မှရမယ်အကြောင်းရင်းတွေအများကြီးရှိတယ် Final ပွဲစဉ်အတွက် ready ဖြစ်အောင်ဒါအပြင်အောက်ကအသင်းတွေကိုအမှတ်ဖြတ်ထားနိုင်အောင်ဒါပဲလောလောဆယ်မှာ Premier League မှာအမှတ်ကကွာကြတော့တာမဟုတ်ဘူး Dragon Glory ရဲ့နောက်ဆုံးရာသီလေးဖြစ်တယ်ဆိုတော့ထဲ့တဲ့ကစားမကအဆင်ပြေအောင်တော့အကုန်လုံးကစော်ကြမှာပဲဒီနေရာမှာဒဏ်ရာပြဿနာတွေများနေတယ်လို့ပြိုင်ပွဲတွေကလည်း၄ခုလောက်ရှိသေးတယ်ဆိုတော့ကလော်ကြီးတွေတော်တော်ကိုစဉ်းစားချက်လိမ့်မယ်လို့ကျွန်တော်ထင်နေပါတော့။ဒါပေမဲ့လို့ဘလောက်ပဲစဉ်းစားရချက်တယ်ပဲပြောပြောဒီပွဲနဲ့ EFN Final ကတော့မဖြစ်မနေနေကိုနိုင်မရမှာပါ။ဘာကြောင့်လဲဆိုတော့ Premier League မှာကလည်းနိုင်မရမယ်လို့ပြောတဲ့အကြီးကအကြောင်းရင်းကကျွန်တော်အောက်က Arsenal နဲ့ပေါ့နော် Manchester City ကဖောင်ပြတ်သွားမယ့်အနေအထားမျိုးကိုကျွန်တော်တွေးမနေရဘူး။နိုင်ရရှိနိုင်မယ်အလုံးစုံတအားခက်ခဲဆိုတဲ့အသင်းကိုတည်ကြအောင်ကစားမယ်ဆိုတဲ့ပုံစံမျိုးအခုဆိုလို့ရှင် Arsenal ဆိုလို့ရှိရင်နောက်ကျဖောင်ကကောင်းနေပြီ။Manchester City ဆိုလို့ရှိရင်ဟိုတနေ့ကတေချသွားတာကလွယ်လို့ရှိရင်လက်ရှိကောင်းပြနေပြီဗျာဒီလားဆိုတော့အမှတ်ရော့တဲ့အတင်းကနောက်တခါထပ်ပြီးတော့ chance အထက်မှာရှိဖို့တော့ကအခွင့်အရေးကအများကြီးရှိချင်မှရှိတော့မှာဆိုတော့ဒါက Liverpool အတင်းတွေကတကယ်ကိုကြီးမားတဲ့စုံကုံမှုပေါ့ဒါဟာပြိုင်ပွဲအများစုကိုရောက်နေရတဲ့အကြောင်းရင်းရဲ့ဒဏ်ရာပြဿနာတွေကြုံနေရတဲ့အကြောင်းရင်းသူတို့လူဆုံနေပြီဆိုလို့ရှိရင်ပြဿနာမရှိဘူးဘာလို့လဲဆိုတော့ကစားမားတွေကအမှန်ကန်နီးစနစ်ထဲမှာအံဝင်ခွင့်ကြောင်းပြောင်းကစားနေတဲ့သူတွေကြီးပဲအမေတို့ဒီနေ့ပွဲစဉ်မှာလူစရင်အပြောင်းလဲတွေဖြစ်လာမလားပေါ့အာ final အတွက်ဆိုပြီးတော့ဟိုလူချန်ဒီလူချန်လောက်အောင်မလားကျွန်တော်တို့စောင့်တော့ကြည့်ရမယ်အမေလို့ပါဘူးနေတဲ့ဒီနေ့ပွဲစဉ်ကမဖြစ်မနေခက်ခက်ခဲခဲပဲဖြစ်ရင်ဖြစ်ပါစေနိုင်ကိုနိုင်ရမယ်ပေါ့နော်နိုင်ကိုနိုင်ရမယ်ပွဲပါအောက်က Arsenal နဲ့ Manchester City ကထပ်ပြီးတော့အမှတ်ရနိုင်တဲ့အခြေအနေမျိုးတွေ့မနေရဘူး
ကယ်လို့ဒီကြေးအမှတ်ရလို့သူတို့ဒုတိယနေရာရောက်သွားတယ်ဒါမှမဟုတ်တတိယနေရာဆင်းသွားတယ်လို့ပြောလို့ဆိုလို့ရှိရင်တော့နောက်တစ်ချိန်အထက်ပြန်ရဖို့ကတော်တော်လေးခဲရင်ပါလိမ့်မယ်ဆိုတော့လေဘာဦးတင်ရလူတန်ကိုမဖြစ်မနေကစားရမှာပဲလူတန်ကဒီရာဒီမှာအသင်းကြီးတွေနဲ့တွေ့ရင်ဒုက္ခပေးနိုင်စွမ်းရှိတယ်တဲ့မှာပါတယ်ဒါပေမဲ့အဲ့ဒါကအိမ်ဝင်းပေါ့အဝေးဝင်းမှာတော့သူတို့ဒီအိမ်ဝင်းမှာသူတို့ဒုက္ခပေးနိုင်တယ်လို့တော့မဟုတ်ဘူးပေါ့နော်ဒါအပြင်လူတန်ကကျွန်တော်တို့အနေနဲ့တိုက်စစ်က34ကိုရတာခန်းစစ်က48ကိုပေးထားရတယ်ဗျဆာလာပြန်ပါလာတဲ့လေဘာဦးတင်ကိုလူတန်ရဲ့ဘက်ကတားဆီးနိုင်စရာအကြောင်းအများကြီးရှိတယ်လို့ကျွန်တော်မထင်ဘူးเนาะ United နဲ့ပွဲစဉ်မှာတော့မှကျွန်တော်ကြည့်ပါလားအိမ်ဝင်းဒါသူတို့အားသာတဲ့အိမ်ဝင်းဗျရလက်ရကစားပုံရသူတို့ကဗောနော်ရလက်ရလက်အဲ့လောက်မပြတ်သားခဲ့ဘူးကစားပုံရလေသူတို့ကအားသာခဲ့တယ်ဆိုပေမဲ့လို့ပေးရတဲ့အခွင့်အရေးတွေကမနေဘူးလေဘာဦးတင်ကအဲ့လိုအခွင့်အရေးတွေလွဲချင်မှလွဲတာပြောလို့ဆိုပထမကျော့လူတန်တဲ့ကတောက်လျှောက်လွဲတာเนาะနူနက်စ်တို့ဆာလာတို့လीเนาะဒီချိန်ကတော့လေဘာဦးတင်နေနဲ့မဖြစ်မနေနိုင်မှရမှာပါเนาะအဲနိုင်သွားနိုင်လဲနိုင်သွားမှာပါဆိုတော့ဒါပြီးရင် final ရှိရဆိုတော့သူတို့အဲ့ဒီ position နဲ့ ready ဖြစ်နေဖို့လိုပါတယ်ဆိုတော့เนาะလေဘာဦးတင်ရဲ့ဘက်ကပဲနိုင်သွားလိမ့်မယ်လို့ကျွန်တော်ယူဆတယ်ဆိုတော့ဂိုးပြတ်ဖို့ကတော့ထင်တဲ့လောက်ထိမလွယ်ဘူးလို့ကျွန်တော်ယူဆတယ်ပေါ့။ဘာကြောင့်လဲဆိုတော့ဒုတိယပိုင်းတို့ပါညာတို့မှာလဲစရာလူတွေရှိတယ်ဗျ။လူတွေလဲပြီးတော့ Chelsea နဲ့ပွဲကို Channel တို့ဘာလို့ပွဲချင်းဒီပေါ်မူတည်ပြီးတော့ကျွန်တော်ကကြည့်ရမှာနော်။ဆိုတော့ညီကိုတို့အနေနဲ့ရောဘယ်လိုရလက်တွေထွက်ပေါ်လာမယ်ထင်ကြတယ်ဒီပွဲမှာဆွေးနွေးကြပါအောင်။အားလုံးကိုကျေးဇူးများကြီးတင်ပါတယ်။